မင်္ဂလာပါရှင်ဒီကနေ့တင်ဆက်ပေးခြင်းနဲ့ဆက်လန်းလေးကတော့နုနုကြီးအင်းဝအရှိထားတဲ့ထပိန်ကြီးတစ်ထည့်ဆိုတဲ့ဝတ္ထုလေးပဲဖြစ်ပါတယ်မနက်ခင်းလေပြည်သည်အိမ်မြညင်းသာစွာတိုက်ခတ်နေသည်မိဖို့မှမိညွတ်များသည်ရဲရဲညီကဟုံဟုံတောက်လျက်ရှိ၏မိတို့သည်ထမင်းအုပ်ကိုမနိုင်တနိုင်မှကမိဖို့ဘောသို့တင်လိုက်၏ချက်ခိုးမှိုင်းများဖြင့်ညစ်ပင်နေသောဆက်အိုးဖုံးကိုစံစည်းရည်ဖြင့်ဆေးပြီးဖုံးလိုက်သည်ညနေအတွက်ခြံထားသောဆံကိုပစိုးနှင့်ပြင်ထုတ်၏ရေအိုးနာမမကြီးရွက်ထုတ်ကိုသွားယူကာကျန်းပေါ်ဖင်ချထိုင်လိုက်ပြီးကနေမီကထပိန်ပြဲသွားပြီကိုမိတို့တီလိုက်၏ကြပြကြရာထကထပိန်ကိုလှည့်ကြည့်လိုက်တော့တထွားခန့်ရှိအစုပ်ကြီးသွားပါပြီ၊ကုန်ပါပြီ။ဒီထပိန်ကအမေပေးခဲ့သောထပိန်သုံးတဲ့အနက်နောက်ဆုံးထပိန်။မတူထပိန်ကိုအသာလှဲ့ဝစ်ကခင်းညင်းစွာထိုင်ချပြီးမှမကြီးရွက်သင်၏။နောက်နေ့မှအကြီးလေးတို့အိမ်ကအနှစ်အချီငါပြီးတည်ရမည်။မကြီးရွက်တွေကတမန်နှစ်ကလေးကခူးထားတည်မို့အနှဲငယ်နန်းကျင်နေကြပြီ။မနက်ဖြန်အတွက်မကြီးရွက်ကိုချိန်ပြီးထားလိုက်၏။အိမ်ရှိရင်ကစားနေကြတော့မိတို့ဤအောင်အငယ်မ၃ယောက်ကမိဖို့စီတို့တကြည်တဲ့ကြည်နေကြသည်မကြည်ရွက်အိုးတဲ့သူငပီးထုံးမှလက်ကျန်ငပီးအနှဲငယ်ကိုပြစ်ထဲလိုက်၏စီပလင်းကိုလောင်းချလိုက်တော့လဲကြလာသည်မှာတစ်ဆက်နှစ်ဆက်မိတို့ကပလင်းဖင်ကိုလက်နှစ်ရိုက်ချလိုက်၏ဒီနေ့ညနေအဖေးစီကပတ်စံရမှမနက်ဖြန်အတွက်အားလုံးဝယ်ရမည်မကြီးရွက်ဟင်းအိုတပွက်ပွက်စုချိန်တွင်အိမ်ရှိမှစွန်းတော်ပြူဟုသောအတန်ကိုကြားရ၏ထုံးစံတိုင်းမိတို့ကကတော်စွန်းဟုတွက်လက်စာအော်လိုက်သည်ဖုံးကြီးကြောင့်သာအေးမောင်ကစွန်းပြစ်ကိုရွက်ထားရင်းမိတို့ကိုမျက်စောင်းထိုးလိုက်လေသည်ထမင်းစမဲလာကြဟေးမိတို့ခေါ်တဲ့အဆုံးတွင်အငယ်သုံးယောက်အပြေးလွှားလာကြသည်ထမင်းရဲ့နီးရဲရဲတစ်စလုံးနဲ့မကြီးရွက်ဟင်းကိုအလဲထားလျက်ကောင်းမဖို့အောင်စားကြ၏။စပီးနီနီနဲ့ကောင်းလေးလုံးသည်ထမင်းဝိုင်းကိုမိုးနေ၏။မိတို့တို့အာလုံးမျက်စိတွင်ရေငုပ်လွန်ကြသဖြင့်စီနှင့်မတွေ့ရသောစပီးများမှနီးရဲနေကြလေသည်။တမီးရဲ့ရော့ဟိပစံအဖေကပခုံးပေါ်မှတက်နှချောင်းကိုတဲကပန်းတွင်ထောင်ပြီးသည်နှင့်မိတို့ကိုပစံပေးလိုက်၏။ကျက်တံ၅ရွက်အဖေးမျက်နှာမှချွေးတီချွေးပေါက်များကိုမိတို့ငေးကြည့်ရင်အဖေးငှက်ငါကသုံးချက်ပေးပြီနော်ဟုအလော30မေးလိုက်၏အဖေးကမိတို့ကိုကြည့်၍ပြုံး၏ပြီးပြီပါပြီသမီးရဲ့ဟိုးဒီနေ့ကမစားတာဘူးဟေးရေနီကြပြီးရေသိပ်စီးနေတယ်မိတို့ကအဖေးပြောသမျှကိုကောင်းငိတ်နေရင်ငွေငါးချက်နှင့်ဈေးဝယ်ရန်တွက်ဆပြု၏မနက်ဖြန်အတွက်စံတပီက၄ချက်ဓာနဲ့ကိုပဲ၄ချက်ရှိနေပြီအသင်းဖို့အုံနဲ့ထုတ်ရင်၂ချက်ဆယ်ပြားပဲကြတာအမေဆုံးကလေးက50နှစ်ပေါင်ထားသောအသင်းဖို့အုံကိုအခုထိမရွေးနိုင်သေးရပဲနားတယ်ထားပါလေစီ၂ချက်ခွဲသားကပြား80ပြား20ပဲကျန်တော့သည်မကြီးရွက်ချက်ဖို့ငပိကမဝဲလို့မဖြစ်တမတ်ဖိုးကိုတော်မှရွာလေဈေးတယ်ဒေါ်ကြီးမင်ကတိတ်ရောင်းကျင်တာမဟုတ်ပြား20ဘိုးရောရောင်းပါမလားဟုမိတို့ပူပန်နေမိ၏ဟဲ့မိတို့မိဘဘောကအိုဝေးချနေပြီဘာအိုးလဲရပါတယ်ဖေရဲ့အဝေးရရွက်ပြုတ်ထားတာဒီညနေအဝေးရရွက်တော့နဲ့မကြီးရွက်ဟင်းမိဘဘောကအိုးကိုမိတို့သွားဖွင့်လိုက်သည်စိန်ဝဝအရေးများကပွပွဆူနေကြသည်အဝေးရရတခတ်ကိုစက်ခနဲစိတ်ကြည့်လိုက်သည်မနူးသေးပေမီးစွာပေးလိုက်ပြီးမီးပေါ်မှဝါကြည့်တော့ဘူးလေးတဲ့သို့ပတ်စံကိုထည့်ပြီးတင်းထားလိုက်၏ဟေးငါက6ဆင့်ရောက်နေပြီနော်6ဆင့်ခုံရမှာဖန်ခုံတန်းကစားနေသောနေရာမှာအလမအီအတန်ဆူးဆူးကဝမ်းသာအားရထွက်ပေါ်လာသည်သူညမ3ယောက်ဖန်ခုံတိုင်းကစားနေသည်ကိုကြည့်ရင်မိတို့ရုတ်တရက်ကစားခြင်းစိတ်ပေါ်လာသည်မိတို့မကစားရတာကြားလှပြီအမေရှိတော်ကဆိုရွာလေပိုင်းထီတောင်သွားကစားကြရ၏
ရစ်စိတ်တောင်ပေါ်တွင်လဲတငယ်ချင်းများနဲ့ဘူအိမ်မဆောက်ရသည်မှလဲကြပြီမိတို့သည်ခြပင်ကိုခတ်တင်းတင်းပြင်ဝတ်ပြီးတဲရှိသူပြေးသွားလျက်အလက်မခုံမီပြုနေသော၆ဆင့်ကိုလွှားကနေခုံကျော်လိုက်၏ပစက်ကလည်းငါခုံနာတွေ့ပလားဟေဟုဝန်တာအာရအော်၏အလက်မနှကန်းစု၏ငါခုံနေရဘာလို့နေရဝင်းခုံနေရလဲပွားပါမရပါဘူးအိုးပါမပေါ့နေမခုံနိုင်တိုင်းနေငါဤပေါ်တော့ပဲမိတို့ကသူညမကိုရန်စား၏အလက်မပူပြီးစိတ်ဆိုးလာ၏နင်းနော်နင်းအပြိုကအပြိုလိုနေပါလားအပြိုဆိုတာကခလီးတီထဲဝင်မပါရဘူးတွားဘာကြည်စမ်းဘာအပြိုလဲငါကလေးပဲလေကလေးစိတ်တဝက်နဲ့မိတို့ပြန်អော်၏အမေနင်းကကလေးဆိုရင်ဘာပြုလို့ရေချိုးတော့ကအဖေနဲ့လည်းရေချိုးငါတို့နဲ့လည်းရေချိုးပါလားကဲမီတိုးရှက်သွား၏အဖေစီကိုမလုံမလဲလှမ်းကြည့်ရင်ရှက်ရှက်နဲ့အလက်မကောင်းကိုတောက်ခနဲမိအောင်ခောက်ပြစ်လိုက်၏မကြီးရွက်ခူတိုင်းမီတိုးကောက်လာသောမကြီးခိုင်းများနှင့်လှူးစီးလုံနေသောအဖေဘေးတွင်မီတိုးတို့ညီမတွေဝိုင်းလာကြ၏အဖေကအကိုင်းခတ်ရှုံနေသောမကြီးခိုင်းများကိုစု၍အရင်မှကြိုးဖြင့်တင်းနေအောင်ခြိသည်ပြီးပြီလားဖေမြစ်ထဲကိုအခုသွားချရအောင်တော့ဖေအငယ်မကစိတ်အားထက်သန်စွာပြောလိုက်၏မိတို့တို့တရားလုံးလိုလိုစူးစီချလေးရှိ၏မကြီးကိုင်းနှင့်လှုပ်သောစူးစီမှာငါးသိပ်မပါတော့လဲနှစ်ရက်တစ်ခါသုံးရက်တစ်ခါဖော်လင်းတစ်ချက်စာလောက်တော့ရတတ်လေသည်စူးစီကိုရေတိမ်နေနဲ့ချရ၏ရေတိမ်နေသွားနေတတ်သောငါးသိပ်လေးများမှာမကြီးကိုင်းရှုပ်ရှုပ်တွင်ဝေတိုးမိပြီးမထွက်နိုင်ကြတော့ပြီတချို့နည်းနည်းတက်နိုင်သူများကငါးကြီးများရရန်အတွက်ရင်းနှက်ပိုင်းကျတော့မြေယိုးတစ်လျှောက်လုံးကိုကြိုးတန်းအရှိကြီးများဖြင့်ပြားတန်းတန်းကြလေသည်စူးစီကိုထမ်းသွားလျက်အဖေနောက်မှမိတို့တို့ခုံပေါက်လိုက်လာကြ၏အဖေကရီတင်းတင်းတွင်စူးစီကိုမြုပ်အောင်ချပြီးစိုက်ထားသောဝလုံးတိုင်ကိုချီနေ၏အငယ်သုံးယောက်လုံးရေထဲတွင်တဝုံဝုံကူးနေကြ၏အလက်မကတဲချမ်းများနှင့်ကြည်တူရင်မိတို့ကိုလှမ်းပြောင်ပြနေ၏ညီမအငယ်နှစ်ယောက်ကရေထဲတွင်ငုတ်လိုက်ဖော်လိုက်နှင့်ကူးခတ်နေကြ၏မိတို့သည်လက်မောင်းပိန်ပိန်လေးပေါ်သို့မကြခဏရှောချနေမိသောရှင်မီးအင်ကြီးကျိုးကိုပခုံးပေါ်ဆွဆွဲတင်ရင်ဟိုတုန်းကလိုအဝတ်စားလေးများကိုအမြန်ချွတ်ကာရေထဲပြေးစင်းခြင်းစိတ်ပေါ်လာ၏အဖေကဝလုံးတိုင်ကိုမြဲအောင်အုတ်ခဲကျိုးနှင့်ဖြုတ်နေရင်မိတို့ကိုလှမ်းပြော၏ဟဲ့မိတို့ရေချိုးမလားချိုးလေဘာလုပ်နေရလဲမိတို့သည်အဖေဝတ်ထားသောရေလဲပစိုးကိုမတိမတာကြည့်ရင်ခတ်တူးတူးပြန်ပြောလိုက်သည်တော်ပြီအဖေဒီနေ့ရေမချိုးတော့ဘူးအေးစိတ်စွာတိုက်ခတ်လာသောလေဤအထီးတွေးကြောင့်မိတို့ဖြတ်ခနဲလှန့်နိုးလာခဲ့သည်မိတို့ကိုယ်ပေါ်တွင်စောင့်မရှိတော့ပေအငယ်သုံးယောက်သည်ဆောင်ကိုသူတို့ဘက်ဆွဲသွားပြီးပူကက်ချုံကအိပ်ပျော်နေကြသည်မိုးလင်းတော့မည်အလင်းရောင်မှုံပြပြကိုမြင်နေရပြီမိတို့ကထပိန်ကိုအသာဆွဲချုံကမျက်လုံးများကိုပြန်မိတ်လိုက်သည်ဒိုက်ထဲတွင်ဟာနေသည်ဒိုက်စာသည်ဆိုခါမှဒီနေ့မနက်ဟင်းချက်စရာမရှိမကြီးရွက်ဖြစ်ဖြစ်အဝရာရွက်ဖြစ်ဖြစ်သွားခူးရလိမ့်မည်ငပိအနေငယ်ရှိသေးသည်ငပိနဲ့နဲ့ကိုဒီနေ့အတွက်ခွဲခြံလိုက်သဖြင့်မင်းကမကြီးရွယ်ဟင်းကခြင်လိုက်ပြီးမှဆုတ်ဆုတ်လန်နေသည်အငယ်ဆုံးမကမျက်နာရှုံ့မဲ့မဲ့နဲ့အဖေစူးချိုးသွားမဖို့သေးဘူးလားဟုထမင်းစားမပြီးမချင်းတွတ်တွတ်မေးလေသည်မိတို့သည်အိမ်ယာမကပြကရာထခုံလိုက်သည်ဟုတ်သားပဲစူးချထားတာဒီနေ့ဆိုနှစ်ရက်တောင်ရှိသွားပြီမိတို့သည်တဲအောက်ကိုဆင်းသွားလိုက်၏အဖေကိုကြည့်တော့အိမ်မောကြနေတော့ပင်မိတို့သည်မြစ်စိတ်ကိုခတ်သက်သက်ရှောက်ခဲ့၏မြစ်ပြင်ကိုဖြတ်တိုက်လာတော့အာယုံဦးလီကအေးမြလာသည်မိတို့ထပိန်ကိုဆွဲချုံလိုက်သည်မြစ်စိတ်တွင်မိသူမှမရှိသေးပေမိတို့တို့စူးစီမှတခြားလူစူးစီများနှင့်အတော်လေးလှမ်းသေးသည်သို့တော်မိတို့သည်စူးစီဖော်ဖို့ကသာစိတ်ဆောနေသဖြင့်ကြောက်ရွံ့ကောင်းမှန်းမသိပေထပိန်ကိုခတ်တူတူပြင်ဝတ်ပြီးမိတို့ရေထဲသို့ဆင်းလိုက်သည်
စူးစီးကိုအတာမပြီးကုန်းပေါ်သို့ချသည်ကြလာပါစေငါးရီအများကြီးအများကြီးမီတိုးစိတ်အားထက်သန်စွာစူးစီးကိုလှုပ်ခါလိုက်သည်မီတိုးမျက်နှာရှုံ့မဲ့သွားသည်ရင်းနှက်ပိုင်းတွင်တန်းထားသောမြားဒဏ်တနေရာသည်လှုပ်ရှားရိမ့်ထိုးနေပေသည်ထောင်သားသောငါးအရှင်ကတည်နေလောက်ပြီးရှင်နေလီနေဒါလောက်မလုံနိုင်ဟုတ်ပြီငါးကြီးတကောင်မိနေရပဲဖြစ်ရမည်မီတိုးပါကူမှမစင်စားနေရော့ရေထဲသို့အမြန်ဆင်းရင်းမြားတန်းစီသို့ကူးသွားလိုက်သည်မီတိုးသည်လှုပ်နေသောနေရာတွင်ကိုကိုအသာဖော့ထားရင်းကျိုးကိုမကြည့်လိုက်သည်မီတိုးထင်သည့်အတိုင်းပင်ငပတ်ကြီးနဲတဲ့အကောင်ကြီးမဟုတ်ဝမ်းသာလိုက်သည်မှာပြောစရာမရှိမီတုမြားတန်းပဲဖြစ်ဖြစ်ဖြုတ်မီမီတိုးသည်ခြေနှောင်းကိုအားပြုကာရေကိုရက်၍ရက်၍ကိုဖို့ရင်လက်နှစ်ဖက်စလုံးဖြင့်ငါးကိုဖြုတ်လေသည်ငပတ်ကြီးကတဖြုံဖြုံရုန်းကန်နေပေသည်ဖြုတ်ရသည်မှာမီတိုးထင်သလောက်မလွယ်အမှန်မှာမြားတန်းဖော်လျင်လေပေါ်မှနေ၍အေးစေးဖော်လိရှိကြသည်ရေစည်းသည်မီတိုးအောက်ပိုင်းသို့အရှိန်ဖြင့်တွန်းထိုးနေပေသည်ရေစည်းတွင်ပါသွားမလို့ဖြစ်နေသည်ခြေထောက်နှစ်ဖက်ကိုသာအဆက်မပြတ်ကူးရရင်ငါးကိုသာမဲဖြုတ်နေသည်ခုနေများမြားတန်းဖော်တဲ့လူရောက်လာမှဖြင့်ဟူသောအတွေ့ဖြင့်ဇောချွေးများပင်ပြန်လာသည်အားဆိုင်ကမီတိုးဆက်ဖြုတ်နေပြန်သည်ငပတ်ကြီးမော၍အနှဲငယ်အငိမ်တွင်တအားဆောင်ဆွဲပစ်လိုက်ရသည်ရပြီငပတ်ကြီးကိုမလွတ်စေရန်လက်နှစ်ဖက်ဖြင့်တင်းကျပ်စွာစုပ်ရင်းကန်းဆက်သို့ခြေထောင်ဖြစ်သာအမြန်ကူးသည်ဝမ်းသာလိုက်သည်မှာမီတိုးတုံ၍ရောင်နေသည်မီတိုးကုန်းပေါ်သို့အမြန်ပြေးတက်လိုက်သည်။"အိုးအမလီ"မီတိုးအလန့်တကြားမြေကြီးပေါ်တွင်ထိုင်ချမိလိုက်၏။မီတိုးကိုယ်ပေါ်မှချက်ပိတ်လေးမရှိတော့ပေ။ရေကြီးနှင့်အတူမျောပါသွားခဲ့ပြီ။ဇောနှင့်ငါးကိုယ်သာမဲဖြုတ်နေသည်မို့မီတိုးချက်ပိတ်လေးကျွတ်ကျသွားမှန်းကိုတော့မသိနိုင်တော့။မီတိုးတစ်ကိုယ်လုံးရှက်စိတ်ဖြင့်တုံ့ပြန်လာသည်။သွားပြီ။အမေထားခဲ့သောမီတိုး၏တထဲသေးသောထပိန်လေးမျက်ရည်တွေဝဲလာသည်အိမ်ကိုမီတိုးပြန်ရတော့မည်မသိမိုးလင်းစပြုတ်နေပြီလူတွေနှိုးကြပြီရွာလန်းလေတိုင်းမီတိုးဘလို့ပြက်ပြန်ရမလဲမြေကြီးပေါ်တွင်ငပတ်ကြီးသည်ဘဟတ်ကိုဟာလျက်အသက်ရှူနေ၏မြင့်ညာစီမှငှက်အချို့ဆုံဆင်းလာပြန်ပြီမကြမီလူတွေလာကြတော့မည်ဘာလုပ်ရမလဲဘာလုပ်ရမလဲအင်ကိုဘလို့ပြန်ရပါမလဲဟုတွေးရင်ရုတ်တရက်ပိုက်ထဲကစာလောင်နေပြန်သည်မီတိုးသည်ငပတ်ကြီးကိုစက္ကနေကောက်ယူလိုက်၏အင်ကိုတင်းကကြိတ်ကမျက်စိစုံမိတ်၍အာခုံပြေးလီသည်ရွာလမ်းမလဲသို့ရောက်တော်မီဖျားရည်လူတွေထွက်လာနေကြပြီရှက်စရာကောင်းလိုက်တဲ့ဖြစ်ချင်းမီတိုးတအားပြေးရင်မျက်ရည်များစီးချလာ၏အိုးဟဲ့မီတိုးဟဲ့ကမာလီဘာဖြစ်လဲလူတွေကအော်ကြီးစွာအော်လိုက်တော့အတန်များကိုမီတိုးမချပေအန်ကိုတင်းတင်းကြိတ်ထားတော့မီတိုးဤမျက်ရည်များစီးကျလျက်ငပတ်ကြီးကိုတင်းကျုပ်စွာစုံရင်အိမ်တို့တအားပြေးနေပြီတော့သည်ဟုတ်ကဲ့ဦးတူလီကတော့ဒီလောက်ပါပဲရှင်အားပေးကြတဲ့ပရိသတ်ကြီးအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်